ာတင်ပြောပိုင်ပြီးစင်ကာပူနိုင်ငံတွင်ပြီးပွားရေးဖြင့်ကြောင်းပြီးထားပြီးကမ္ဘာနံပါတ်၈ထော်နီရိုဘင်တင်နန်းများခေါင်းဆောင်မှုဂူရိုကြီးဂျက်ဖီမက်ဆွဲတင်နန်းများကမ္ဘာကျော်ခုနှစ်ကိုလာပြီးပွားရေးတင်နန်းများနဲ့မီလီယံလာမိုင်းစွမ်းဆွေတပည့်တင်နန်းများကိုစင်ကာပူထိုင်းနှင့်ပြည်တွင်းကီပါတို့လေ့လာတင်ကြားခဲ့ပါသည်ဆရာတင်ပြောပိုင်သည်အာဆီယံနိုင်ငံများစင်ကာပူထိုင်းနှင့်ဗီယက်နမ်နိုင်ငံများရှိနာမည်ကြီးတစ်ခုလိုများတို့လည်းပညာရေးလေ့လာရေးကြီးထွက်ရှိထားပြီးစီးပွားရေးအကြံပေးအဖြစ် UN စီမံချက်များတွင်၎င်းအစိုးရဝင်ကြီးဌာနအဆင့်စီးပွားကူတန်းဝင်ကြီးဌာန SME ဌာနများနှင့်တယ်လီနော့ကိုယ်စားလှယ်များကုမ္ပဏီကြီးများတွင်လည်း Corporate Training ကုမ္ပဏီထိပ်ကိုတင်နှံများအားအဖွဲ့စည်းပေါင်းတရာကျော်သို့အားပေးဆောင်ရွက်ခဲ့ပါသည်။ Number 6 Power the Power of Social အရာလုံးဆရာရဲ့လူမှုပတ်ဝန်းကျင်မှာရှိတယ်ရအောင်ယူမှာဟုတ်ပြီနော်အဲ့တော့အဲ့ဒီ social ရရှိတဲ့ຢာတွေအားလုံးဒီတစ်လုံးပဲ sharing မျှဝေနေထိုင်ခြင်းအဲ့ဒါဒီ power ပဲ the power of social လူမှုပတ်ဝန်းကျင်ဒီဆရာရဲ့စွမ်းအားကြီးပဲယနေ့အကြီးအကဲတွေဖြစ်အောင်လဲပတ်ဝန်းကျင်အဲ့ဒီပြည်သူတွေရပဲအားပေးထားတယ်ဟုတ်ပြီနော်အဲ့ဒီအားဖြင့်အောင်မြင်ဆုံးခေါင်းဆောင်တွေဖြစ်နေထိုင်ကြအောင်မြင်ဆုံးလူတွေဒီလည်းပဲအဲ့ဒီလူပေါင်းများစွာရဲ့အပေးချင်းကိုတို့ခံနေလို့ရရှိတာဒါကြောင့်အဲ့ဒါတွေအားလုံးဒီပါဝါပဲအဲ့ဒီပါဝါတွေရအောင်ယူဖို့နဲ့ပတ်သက် sharing နဲ့မျှဝေနေထိုင်ခြင်းရှိဖို့လိုအပ်တယ်မျှဝေနေထိုင်ခြင်းဟုတ်ပြီနော်ဒါကြောင့်လူတိုင်းလူတိုင်းမှာအဲ့ဒီပါဝါရှိတယ်နော်အဲ့ဒီပါဝါရှိတယ်အဲ့တော့ the power of social ပတ်ဝန်းကျင်မှာရှိရှိသမျှအရာအားလုံးကိုမျှဝေနေထိုင်စွာရရှိပြီဆိုရင်လူဒီမိမိဒီပါဝါတစ်ခုတိုးပါတယ်ဆိုတော့ okay အဲ့တော့ပတ်ဝန်းကျင်မှာလည်းဒါကိုဆရောကဒါ sharing နဲ့မှာ okay ဥပမာအဖြစ်ဦးဆရောကဖြစ်ပြီကဲဆိုတော့ကျမ်းမာရေးတဲ့မကောင်းဖြစ်ကြဟုတ်ပြီနော်ဆေးကိုဘယ်ကနေဆရုံမျှဝေပေးတယ်ဆိုဆံဝင်ကနေမျှဝေပေးတယ်အခုဆရုံနေတဲ့အိမ်နေအင်ဂျင်နီယာတွေမျှဝေပေးထားတယ်အင်ဂျင်နီယာတွေရဲ့ပညာရဲ့ဆရုံဘာသာတွေကကိုယ်ကွယ်ဖို့ဆရာတော်တွေကနေအားလုံးမျှဝေပေးထားတယ်ဆရုံဒီနေ့နေ့စဉ်စသဖို့ထမင်းတွေကိုတောင်သူဦးစီးတွေဟုတ်ပြီနော်တောင်သူတွေရဲ့ရှေ့ကနေမှတစ်ဆင့်မျှဝေပေးတာအရာအားလုံးတွေဆံဝင်လုပ်နေခြင်းပဲမျှဝေနေထိုင်ခြင်းမှာတပါလောကမှာဆွားမရှိအရာအားလုံးမျှဝေနေထိုင်လို့ရအတက်ကျနေမြင့်နေမဖြစ်နေခြင်းတည်းလဲမျှဝေနေထိုင်ခြင်းမရှိလို့ပြဿနာတွေဖြစ်နေတာမျှဝေနေထိုင်ခြင်းရဲ့သဘောကိုနားလည်အရာအလုံးရဲ့စွမ်းကိုရယူလို့ရမျှဝေနေထိုင်ခြင်းပဲမျှဝေနေထိုင်ခြင်းရဲ့သဘောဒီ sharing ပဲအရာအလုံးက sharing လုပ်ရမယ်နော်ဒါကြောင့်ဒီနေ့ရေးကြည့်တာကအဲ့တော့ the power of social ကိုရကျင်နေဆိုရင်မျှဝေခြင်းရဲ့သဘောကိုဆရုတ်ဒါလက်ခံပြီးတော့သွားအဲ့လိုသွားရင်ဒီစကလုံးလေးတိတ်သဘောကျတယ်ယူပါဟုတ်ပြီနော် power of social တဲ့ပတ်ဝန်းကျင်မှာဆရုတ်အားလုံးအောင်မြင်တိုးတက်ရှင်နေဆိုရင် power of social ဟုတ်ပြီနော်ဆရုတ်ကျင်တာ show your front and I will show your future တဲ့ရမိတ်ဆွေတွေကိုတဲ့တင်ပြောပြနိုင်ရင်တဲ့တဲ့ရအနာဂတ်ကိုဟောကိန်းထုတ်လို့ရတယ်လို့ဆိုထားတယ်တမ်ပိเนาะဒါဒမ်လော့အားလုံးသိပါတယ်ဒမ်လော့ရဲ့ဆရာကြီးเนาะဒမ်လော့ဖြစ်အောင်ထွင်းပေးခဲ့တဲ့ဆရာမန္တာဟုတ်ပြီเนาะဒမ်လော့တယောက်ဖြစ်လာအောင်ထွင်းပေးခဲ့တဲ့ဆရာကဒါဒီလိုဆိုလို့ပြောထားပါဟုတ်ပြီเนาะအဲ့တော့ show you are from show your future ဆိုလို့ကျင်တာ you are from the your future ဖြစ်ပါတဲ့ရပေါင်းသိနေတဲ့မိတ်ဆွေတွေအားလုံးပေါင်းလိုက်ရင်တဲ့အနာဂတ်ကိုဟောကိန်းထုတ်လို့ရပါတယ်လူတိုင်းရေးကြည့်တယ်social မှာကိုဘသူနဲ့ပေါင်းမလဲဘသူတွေနဲ့ဆက်ဆံမိတ်ဆက်ပြီးနေထိုင်မလဲတိတ်ရေးကြည့်တယ်အဲ့ဒါပါဝါတွေပဲတင့်အနာဂတ်မှာအောင်မြင်တဲ့ပါဝါရခြင်းချမ်းသာတဲ့ပါဝါရခြင်းတင့်အနာဂတ်မှာအောင်မြင်တဲ့သူဖြစ်ရှင်နေဆိုရင်တင်ပေါင်းနေတဲ့သူတွေကိုယနေ့ကစပြီးတော့စီမံမယ် your front is your future ဟုတ်ပြီနော်တင်ပေါင်းနေတဲ့သူတွေအားလုံးဒီတင့်ရဲ့အနာဂတ်ကိုဖော်ညွှန်းပေးနေတယ်ဒါကြောင့်ဒီနေ့အခုဆရာစင်းရဲ့ like ကိုကြည့်နေတယ်ဆရာစင်းဟောပြောချက်ကိုကြည့်နေတယ်တေးကြတယ်ဆရုရဲ့ road map လမ်းပြမြေပုံတစ်ခုတော့ရရှိသွားလိမ့်မယ်။အဲ့ဒါဒီဆရုရဲ့အနာဂတ်ကိုဖြစ်သွားလိမ့်မယ်။ဟုတ်ပြီနော်။ဘာကြောင့်လဲ။ဘသူနဲ့တွေ့လိုက်လို့လဲ။ဆရာစင်းနဲ့ယနေ့တွေ့လိုက်လို့။ဒါကြောင့် you are front the your future ကိုကိုးစားပြုတယ်။ဒါကြောင့်တင်ပေါင်းနေတဲ့သူတင်တီနဲ့ဘသူနဲ့တွေ့မလဲ။အဲ့ဒါအရေးကြီးတယ်။စိတ်ပြတ်တဲ့သူနဲ့တွားတွေ့လိုက်တယ်။ဟာမကောင်းတာပြောတဲ့သူနဲ့တွားတွေ့လိုက်တယ်။ဒီနေ့တနေ့လုံးဒေါသစိတ်ဖြစ်သွားတယ်။အကုသိုလ်စိတ်ဖြစ်သွားတယ်။ဒါကြောင့်ကောင်းတဲ့သူနဲ့တွေ့ Facebook ပေါ်မှာကောင်းတဲ့သူတွေရှိတယ်။သူတို့ကိုကြည့်မယ်။ကောင်းတဲ့သူတွေအကြောင်းကိုများများလေ့လာမယ်။အဲ့ဒါဆိုရင်တင်အနာဂတ်တည်တေချာမကောင်းတဲ့ပေးကြမကောင်းနေတာဗျာဒီနေ့ရေးကြည့်တာက you are front the you are ဆိုတော့ခုနကပြောနေ future ကိုအနာဂတ်ကိုကိုးစားပြုတယ်ဆိုတဲ့အခါမှာတော့ဒီနေ့ရေးကြည့်တာက you are front the you are future ဖြစ်ပါလေဆိုတော့ okay ဒါနဲ့ပတ်သက်ပြီးတော့သွားမယ်အဲ့တော့အဲ့ဒီလိုမျိုးဆရောကမိတ်ကောင်းဆွေကောင်းများများရှိဖို့အတွက်ဆိုရင်ဒီနေ့ဒီပါဝါအမှတ်မှာတက်ရေးကြည့်တယ်ဟောဒီပါဝါအမှတ်မှာ the power of brand နဲ့မှတ်မယ်တက်ရေးကြည့်ပါလေ the power of brand နဲ့တက်ရေးကြည့်တယ်အဲ့တော့ the power of brand နဲ့အဲ့တော့မိမိရဲ့ brand ဖြစ်ဖို့လိုအပ်တယ်မိမိက brand လူတိုင်းသိနေတဲ့အမှတ်တဆိတ်ဖြစ်မှာတဲ့မိမိဒီပါဖြစ်လဲအောင်မြင်တယ်เนาะဒါနဲ့ပတ်သက်ပြီးတော့ဆရုကဘာမှာဒါဆရုက Chinese တွေရဲ့အယူအဲဂျပန်တွေရဲ့အယူရဂျပန်တွေပြောတဲ့ face 3မျိုးရှိတယ် cover face တဲမှာပါတယ်နံပါတ်1ကြည့်ပါเนาะနံပါတ်1 face ကเนาะဆရုကဘာသိတဲ့မျက်နှာကဘာသိတဲ့မျက်နှာ
စတို့လူတရားအောင်မြင်တိုးတက်ခြင်းကိုကဘာသိတဲ့မျက်နှာသည်အောင်မြင်တိုးတက်ခြင်းဥပမာအဲ့ဒီနိုင်ငံကတည်ခြင်းပေါ့အဲ့ဒီမျက်နှာသည်အောင်မြင်တယ်ဒါလည်းပဲ brand နဲ့ထင်ပေါ်ကျော်ကြားမှာကဘာသိမှာမြန်မာပြည်ကတနိုင်ငံလုံးတော်တော်များများကသိမှာဟုတ်ပြီနော်လူတည်များတာ brand နဲ့နာမည်ကြီးခြင်းလူတည်များခြင်းအဲ့ဒီနာမည်ကိုလူတည်ခြင်းဖြစ်တယ်ဒါနံပါတ်1မျက်နှာနံပါတ်2မျက်နှာတော့မိမိမိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေကြားကပဲသိတဲ့မျက်နှာမျိုးဒါလူများစုအဲ့ဒီမျက်နှာမျိုးနောက်ဆုံးမျက်နှာဘသူ့ဟောမှာမပြတဲ့မျက်နှာရင်ထဲကမျက်နှာရင်ထဲမှာတော့အခုချိန်မှာဒေါ်လာကြီးတွေနဲ့အာအန်ကာဟုတ်ပြီနော်မဲရွဲ့ပြီးတော့ဖြစ်နေတဲ့ပုံစံတွေတချို့တော်တော်များများရှိကောင်းရှိလိမ့်မယ်ဒါပေမဲ့အပြင်မှာတော့ဘာဖြစ်လဲဟန်ဆောင်ပြီးတော့ပြုံးပြီးတော့ကောင်းလာတွေလုတ်ပြပြီးတော့ဒေတော်တော့မရှိပါဘူးနော်တော့ကကြီးမှာဒေတော်တော့မရှိပါဘူးအဲ့တော့အထဲကမျက်နှာအစ်စ်မှန်တယ်အထဲကမျက်နှာပြုံးနေလားအပြင်မှာလည်းပြုံးပြအထဲကမျက်နှာကဟုတ်ပြီနော်ဆိုလိုချင်တာမကောင်းလားအပြင်မှာလည်းပဲအဲ့ဒီလိုမျိုးပဲပြဟန်ဆောင်လို့မရလောကကြီးမှာဟန်ဆောင်လို့မရဘူးလောကစัจ java ရဲ့မြင်နေရဆရာအများတိုင်းပြောတာဒါနောက်ဆုံးပါဝါမှာပေါ့အဲ the lord of universe မှာဆရာနောက်ဆုံး10 power တန်းမှာဒါထက်ပြောပေးတာသူတို့လူကွယ်ရဆိုတာမရှိဘူးနောက်ဆုံးလောကစัจ java ရဲ့မြင်နေရတယ်ဘယ်သူမှလိမ်လို့မရမျက်ကွယ်ရပဲမလုံနဲ့ဆိုလိုချင်တဲ့တိဘက်ကဟုတ်ပြီနော်ဆိုလိုချင်တာလူတိုင်းမြင်နေရတယ်တော့ဒီနေ့ရေးကြည့်တာကဟောထဲအထီလည်းမြင်နေရတာအရာလုံးကသူတို့ကမြင်နိုင်ဆိုရင်တော့ဒီနေ့ရေးကြည့်တာကအဲ့တော့မျက်နှာ3မျိုးရှိတယ်လူတိုင်းတွေကဘယ်သူမှမသိတဲ့မျက်နှာအထဲကမျက်နှာမျိုးဟုတ်ပြီနော်မိမိအတွင်းစိတ်မျက်နှာကြီးပြန်အပြင်ကကိုယ့်ရဲ့မိသားစုပတ်ဝန်းကျင်ကတည်တဲ့မျက်နှာအဲ့ဒီထက်ပို့ပြီးတော့ branding ဖြစ်တဲ့သူနာမည်ကြီးတဲ့သူကကြောင့်ဒီနိုင်ငံဒီကမ္ဘာကတည်တဲ့မျက်နှာမျိုးအဲ့ဒါမျက်နှာ3မျိုးဆိုတော့အဲ့တော့ဒီနေ့ဒီလိုမျိုးဆိုတော့အောင်မြင်ဖို့နဲ့ပတ်သက်ရင်ဒီမျက်နှာ3မျိုးနဲ့ပတ်သက်ရင်ဆိုတော့ the power of branding နဲ့ပတ်သက်ပြီးတော့ဆိုတော့စမ်းသပ်ကြည့်အောင် the power of branding ဟုတ်ပြီနော်အဲ့တော့ power of branding ဖြစ်မှဆိုတော့လူတွေအားလုံးကကိုယ်သိမှာ the power of branding အဲ့တော့ power of branding ဖြစ်ဖို့အတွက်ဆိုရင်နံပါတ်1က social influencer ဟုတ်ပြီနော်လူတွေအားဖြင့်လူတွေကိုလွှမ်းမိုးနိုင်သူဖြစ်လူတွေကိုလွှမ်းမိုးနိုင်သူအဲ့လူတွေဒီပို့ပြီးတော့လူတည်များတယ် social influencer လိုမျိုးဟုတ်ပြီနော်လူတွေအားလုံးအဖြစ်လွှမ်းမိုးနိုင်တယ်ပတ်ဝန်းကျင်ကိုလွှမ်းမိုးနိုင်တယ်တချို့လည်းပဲ social influencer ဆိုတာ Facebook ကဒီလိုသိမှာမဟုတ်ဘူးနော်ပတ်ဝန်းကျင်မှာအဲ့မှာအဲ့ရက်ွက်ထဲမှာ तू က social influencer အဲ့ဒီလူကြီးပြောလိုက်ငိုရဟုတ်ပြီနော်အဲ့ဒီပုံကိုပြောလိုက်ငိုရတယ်ဒါသည် social influencer ပဲနောက်တစ်ခုက key opinion leader ဟုတ်ပြီနော်ဆိုရချင်တာ KOL လို့ခေါ်တယ် key opinion leader तू ကကြတော့နေပယ်ရတစ်ခုပေါ်မှာတကယ့်ကို key strong ဖြစ်သောပုံကိုလီဒါတွေကောင်းဆောင် dominant ဖြစ်တာဥပမာအဖြစ်စီးပွားရေးမှာဆိုရင်တရုတ်နိုင်ငံမှာဆိုရင်ဂျမဒါလီဒါဆင့်ရောက်ရှိသွား key opinion leader ကဘာလဲသိ social influencer ထပ်ပုံမြင်သွားမြန်မာနိုင်ငံမှာနိုင်ငံရေးနဲ့ပတ်သက်ရင် social influencer တွေပို့လွှမ်းမိုးနိုင်သောနိုင်ငံတော်တိုင်ပင်ခံလို့ key opinion leader ကောင်းဆောင်နေဟုတ်ပြီနော်ဒါမျိုးကျတော့ brand တက်ပို့ဖြစ်တယ်ပို့ပြီးတော့ဆိုတော့ dominant ပို့ဖြစ်တယ်ဆိုတော့အဲ့တော့ဒီလိုမျိုးဖြစ်ဖို့နဲ့ပတ်သက်ပြီးလို့ဆိုရင်အဲ့တော့ကိုကအဲ့လိုဖြစ်ဖို့အတွက်ဆိုရင်ကို့မှာအရာအဖြစ်၃ချက်ညီရ၃ချက်ညီရနံပါတ်၁က pass တယ်လူတယောက်ကကို့ကိုယုံတော့မယ်ကို့ရဲ့ brand ကိုလက်ခံတော့မယ်ဆိုရင် pass တယ်ဟုတ်ပြီအဲ့ဒီလူဘာလုပ်ခဲ့တယ်လဲကိုကြည့်တယ်အရင်ဆုံးဦးဆရာစင်းကိုလက်ခံယုံကြည်ကြမယ်လူတော်တော်များများဆရာစင်းအကြောင်းကိုသိခဲ့လို့ဒါတော်တော်များများလက်ခံယုံကြည်တာ pass ကိုဆရာဖော်ပြပြီးရင် now ယခုဘာလုပ်နေတယ်လဲ transparencyပွင့်လင်းမြင်သာမှုရှိရယခုဘာတွေတော့လုပ်နေတယ်ဘာတွေတော့ကောင်းတာတွေလုပ်อ่ะအဲ့မှာမကောင်းတာလုပ်လိုက်ရင်လည်းပဲယခင်ဘလောက်လုပ်ခက်လုပ်ခက်ယခုမှကြာသွားပြီအဲ့ brand အဲ့ဒီနာမည်ကြော်ကြမှုကြာသွားပြီနောင်ကိုလည်းအကောင်းဆုံးလုပ်อ่ะပြီးရင်နောက်ဆုံးရေးချင် future အနာဂတ်မှာတော့ဘာတွေလုပ်ပေးမယ်အနာဂတ်ကတော့ဘလောက်ထိ तू မျှော်မှန်းထားတယ်အနာဂတ်မှာတော့ तू ဘာတွေဖြစ်လာနိုင်ရေးရှိတယ်အနာဂတ်မှာ तू ဘာတွေရည်မှန်းချက်တွေထားတယ်အဲ့ဒါကိုကြည့်ပြီးတော့လည်းအဲ့ဒီရဲ့ brand ကိုယုံကြည်ရဒါကြောင့် the power of branding အရေးကြီးတယ်ပဝင်းချင်မှာလူများစုကိုလွှမ်းမိုးခြင်းနဲ့ဆိုရင် branding နဲ့ပတ်သက်အရေးကြီးတယ် brand အရေးကြီးတယ်ဟုတ်ပြီနော်မိမိ brand သည်လူများစွာသိရတဲ့သူမျိုးမိမိရဲ့အတိတ်ကိုလည်းချပြထားတဲ့သူဖြစ်ရမယ်မိမိယခုကိုလည်းပဲလူတွေယုံကြည်အောင်လုပ်ပြနေတဲ့သူဖြစ်ရမယ်မိမိအနာဂတ်ကိုလည်းပဲတကယ်ကောင်းတာတွေလုပ်ဖို့ဆိုပြီးတော့ရည်မှန်းချက်ထားရှိတဲ့သူဖြစ်ရမယ်တော့မှသာလင် the power of branding လူတိုင်းကသိတဲ့မိမိရဲ့ brand ကိုရရှိမယ်ဆိုတော့ဒီနေ့ရေးချီတာကလူတိုင်းလူတိုင်းမှာအဲ့ဒီလိုမျိုးပဝင်းချင်နဲ့ပတ်သက်ပြီးလွှမ်းမိုးနိုင်စွာဟုတ်ပြီနော် influence ဖြစ်နိုင်ဆိုရင်လူတိုင်းလူတိုင်းမှာရှိပါလေဆိုတော့ဒါလေးနဲ့ဆရုတာအဲ့တော့ဟိုနောက်ပိုင်းမှာတော့ဆရာ leader နဲ့ပတ်သက်ပြီးတော့ဒါလေးတွေထည့်ပြောထားဆိုအခုကတော့ဒီလောက်နဲ့အဲ့ဒါဆရုတာလေ့လာပါဆို Okay အဲ့လိုသွားပြီဆိုရင် the power improvement ဖြစ်အောင်လွှမ်းမိုးနိုင်အောင်ဆရုဘာလုပ်ရမလဲဆိုရင်စကလုံးတစ်လုံးမှတ်မယ် who know you who you know သိရေးကြည့်တယ်တချို့က who know you ဘသူတွေကိုသိတယ်လဲ who you know ဟုတ်ပြီနော် who you know မင်းဘသူတွေကိုသိတယ်လဲတဲ့who know you တဲ့ main ကိုဘယ်သူတွေကသိတယ်လဲဒီနှစ်ခုသိရေးကြည့်တယ်ဟုတ်ပြီနော်အဲ့တော့တချို့ကကြတော့ who know you ကိုဘယ်သူတွေသိတယ်လဲဆိုရင်လူနည်းစုလောက်ပဲသိတယ်ကိုကဘာဖြစ်နေလဲဆိုရင် who you know ကိုဘယ်သူသိတယ်လဲဆိုတော့ကိုကတော့လူတိုင်းကိုသိတယ်ဟာသိတာပေါ့အဲအောင်မြင်တဲ့လောကဘယ်သူလဲသိတယ်နိုင်ငံရေးလောကဘယ်သူလဲသိတယ်ကမ္ဘာကဘယ်သူလဲသိတယ်ဆိုတော့ဆရာတော်ကြီးဘယ်သူလဲကိုကသိတယ်ဒါပေမဲ့အဲ့လူတွေကကိုမသိအဲ့တော့အဲ့ဒါကမှန်တာပြောရင် social မဖြစ်ဘူး social ဆိုတာက
ဘယ်လူပိုများမလဲဆိုလို့ရှိရင် who know you who you know မင်းကိုဘသူသိတယ်လဲသူများမင်းဘသူတွေကိုသိတယ်လဲမဟုတ်ဘူးတဲ့မင်းကိုဘသူတွေကသိအောင်လုပ်မလဲဆိုတာဒီ social power ရကိုကသိရမှာနော်ကိုကသိနေတာဒီ power မရနိုင်ဘူးအဲ့လူတွေသိအောင်လုပ်ပြနိုင်မှလုပ်နိုင်ပြီဆိုတော့မှကိုဒီ power ရတယ်ရောဒီနေ့ရေးကြည့်တာကအဲ့တော့ကိုကလူတွေသိအောင်လုပ်ဖို့အတွက်ဆိုရင်ကို့မှာတချို့သော power တွေကို့မှာရှိဖို့လိုအပ်တယ်တောင်ဆရာ power တွေစုပေးထားတယ်နံပါတ်1ကို့မှာ money powerငွေကြီးပါဝါရှင်လူတည်များတယ်မြန်မာနိုင်ငံမှာရှိတဲ့တော်တော်များများတထေးတွေလူတော်တော်များများသိတယ်တထေးကြီးတွေတော်တော်များများလူတိုင်းကစိတ်ဝင်စားတယ်တထေးကြီးတွေလူတိုင်းကအဲ့တထေးကြီးတွေနဲ့ပုံပေါင်းချက်ဒါတဘာဝတရားပဲတပါဝါလို့ခေါ်တယ်မက်ကနစ်ပါဝါတွေပဲတန်လိုက်တက်တွေပဲမန်းနေရှိတဲ့အခါမှာလူတွေဒီပိုကတ်တယ်ဒါမက်ကနစ်ပါဝါပဲဟုတ်ပြီနော်ဒါလူတွေအချိုက်ကငွေကိုဒါတော့တထေးတွေဒီလူတွေအားဖြင့်လွှတ်မိုးနိုင်စွမ်းရှိတယ် the power improvement now the power authority authority ယာရုကြီးတဲ့သူတွေပိုကတ်တယ်ယာရုကြီးလာပြီဆိုရင်ကတ်တယ်ဟုတ်ရင်တော့ဘာမှမဟုတ်ရင်ဘယ်သူမှမကတ်ဘူး။ယာရုမရှိတော့ရင်လည်းဘယ်သူမှမကတ်တော့။ဒါကြောင့် authority ကိုကတ်တယ်။ authority ယာရုကြည့်အောင်လေ။ဟုတ်ပြီနော်။နောက်တစ်ခုက popular နာမည်ကြည့်ရင်လူကတ်တယ်။နာမည်ကြည့်တဲ့သူနဲ့ဟာဘယ်သူနဲ့တွေ့တယ်။ဟာဘယ်သူနဲ့တွေ့တာပေါ့။ဟာဘယ်သူနဲ့တိတ်ကိုခင်မင်တာပေါ့။ popular ဖြစ်ရင်လည်းလူဒီပိုကတ်တယ်။ဒါကြောင့်ဒီနေ့ရေးကြည့်တာကို့မှာ social နဲ့ပတ်သက်ရင်လွှမ်းမိုးခြင်းလေဆိုရင် social ကြိုက်တဲ့ power 3ရရှိရ။နံပါတ်1 money ငွေနံပါတ်2ယာရုနံပါတ်3ထင်ပေါ်ကျော်ကြားချက်ဒီ3ချက်တစ်ခုမဟုတ်တစ်ခုရှိရင်လူတိုင်းလူတိုင်းကကိုနောက်ကိုလိုက်တယ်အဲ့ဒါတန်းလိုက်ပဲဟုတ်ပြီနော်ဆရာကြီးကအဲ့ဒါလူကကို့ကိုသိလာလိမ့်ပေးကြတယ်အဲ့ဒါမျိုးဖြစ်တယ်ပြီဆိုရင်ကိုကသိစရာမလိုတော့ဘူးကို့ကိုသိတဲ့သူပို့ပြီးတော့များလာလိမ့်မယ်ဆိုတော့ဒါဒီနေ့ရေးကြည့်တာငွေရဲ့စွမ်းအားမိမိရဲ့ authority ယာဒူအာနာရဲ့စွမ်းအားမိမိရဲ့ popular ထင်ပေါ်ကျော်ကြားတဲ့စွမ်းအားဒီစွမ်းအား၃ရက်ရှိတယ်ဆိုရင်လူတိုင်းလူတိုင်းဒီ power တိုးတယ်လို့ဆရာတို့ဒါဒီနေ့အားလုံးပြောတဲ့အခါမှာလူတိုင်းဒီ power ရအောင်ယူပါအဲ့ဒီ power တွေအားလုံးမေးကြည့်မယ်ကဲအားလုံးမေးကြည့်မယ်လေဒီ power သည်လူတိုင်းလူတိုင်းဘယ်သူပဲရမယ်ဘယ်သူတော့မရနဲ့လို့ဘယ်သူကကန့်သတ်ထားတာရှိဘယ်သူမှမကန့်သတ်ထားဘူးရအောင်ယူပါငွေကြီးပါဝါလူတိုင်းယူလို့ရတယ်။ဟိုမှာစတို့ကအလီဘာဘာအခုစတို့တထေးဖြစ်လာတဲ့ဂျမ်းမဒီ KFC မှာအလုတ်လျှောက်ခဲ့တဲ့ပုံကူလေ။အဲ့ဒီပုံကူကမန်းနီအချမ်းသာသောပုံကူအဖြစ်ပါဝါရရှိသွားပြီ။ဟုတ်ပြီနော်ဆိုလို့ကျနော် popular ယနေ့ကဘာအထိထင်ပေါ်ကျော်ကြားတဲ့ပုံကူစင်းထဲမှာပါပဲ။ကဘာမှာလွှမ်းမိုးဆုံးလူတရာထဲမှာပါတယ်။ဂျမ်းမတို့ popular ပုံကူထဲမှာပါသွားပြီ။ authority အဖြစ်သူပြောရင်တော်တော်ရတယ်စီဝါရေးလောက်ဟုတ်ပြီနော်ဆိုလို့ကျန်တော့သူ့တော်ပြောလိုက်ရင်စီဝါရေးတော်တော်များများသူလွှမ်းမိုးနိုင်စွာရှိတယ်အဲ့တော့သူတော်မှဒီလိုလုတ်ပြနိုင်နေဆိုရင်လူတိုင်းမှာဒီပါဝါတွေရှိတာလူတိုင်းလူတိုင်းမှာရအောင်ရှာမလုတ်ကြည့်ရသေးပဲနဲ့တော့ဆရုံးမရဘူးတကယ်ဒီနေ့ရေးကြည့်တာလူတိုင်းလူတိုင်းမှာအဲ့ဒီပါဝါတွေရအောင်ယူမယ်ဆိုတော့အဲ့တော့ who know you who you know ဆိုလို့ကျန်တာသင်ဘသူတွေသိတယ်လဲဆိုတာထက်သင်ကိုဘသူတွေသိအောင်လုပ်မလဲအရေးကြီးပါတယ်ပြီးရင်အရေးကြီးတာကိုယ်မှာ money power ရအောင်ယူပါပြီး authority power ရအောင်ယူပါပြီးရင်ဆရုံးရဲ့popular power ရအောင်ယူပါအဲ့တော့ဆရာတို့ဒီနေ့အားလုံးကိုအကြံပေးလိုက်ပြီးအားလုံးသောနေ့လန်းနေအများကြီးအများကြီးဆရာဒီနေ့အားလုံးကိုပေးထားပါတယ်ဆရာဆက်ဘဝရတကယ်ကိုအကောင်းဆုံးအကြိုက်ဆုံးဆရာအတိုးတက်ပြောင်းလဲဆုံးကဘာမှာရှိတဲ့တကယ်သူတေသနာပြုချက်တွေအကုန်လုံးကိုဆရာပေါင်းပြီးတော့ကဘာမှာထင်ရှားတဲ့ power တွေအားလုံးကိုဖောင်းပြီးတော့ဒီနေ့ဒါဆရာကို special ဟောပြောပေးနေခြင်းဖြစ်တယ်ဆိုတော့ခါမှာ okay အဲ့တော့ power ဘယ်နှခုထိပြီးသွားပြီလဲ power 6အထိပြီးသွားပြီဆိုတော့အားလုံးပဲထပ်ပြီးတော့ဂုဏ်ယူလိုက်ပါ thank you thank you okay အဲ့တော့ power 6ခုထိပြီးသွားတဲ့ခါမှာနောက် power တစ်ခုဘာဖြစ်မလဲဆိုရင်